မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်ကနေပင်လယ်ပြင်ကိုဆက်လက်တွေနဲ့ဖြတ်ကူးလာတဲ့ရိုဟင်ဂျာဒုက္ခသည်180ကျော်အင်ဒိုနီးရှားနိုင်ငံအာချေးဒေသကိုထပ်မံရောက်ရှိခဲ့ပါတယ်။ဒီသတင်းကိုမင်းညိုကပေးပို့ထားတာပါရှင်။ဘင်္ဂလားဒေ့ရှ်နိုင်ငံကရိုဟင်ဂျာဒုက္ခသည်စခန်းတွေကနေထွက်ပြေးလာကြတဲ့ရိုဟင်ဂျာဒုက္ခသည်180ကျော်ကမတ်လ28ရက်နေ့မှာအင်ဒိုနီးရှားနိုင်ငံအာချေးဒေသကန်ဂျီကိုထပ်မံဆက်ရောက်လာခဲ့ပါတယ်။သူတို့ဟာဘင်္ဂလားဒေ့ရှ်နိုင်ငံကဒုက္ခသည်စခန်းတွေနဲ့မြန်မာနိုင်ငံကဆိုးရွားတဲ့အခြေအနေတွေကြောင့်ထွက်ပြေးလာခဲ့ကြသူတွေဖြစ်တယ်လို့ဆိုပါရယ်အာချေးဒေသအရှေ့ပိုင်းကိုရောက်လာခဲ့တဲ့ဆက်လီတွေပေါ်မှာရူရင်ယာ185ဦးကိုတွေ့ရှိခဲ့ရပြီးနောက်ထပ်73ယောက်ကိုတော့ရှာမတွေ့သေးဘူးလို့ဒေသခံရဲအရာရှိယူဆုဖ်ဟာရီယာရီကရိုက်တာသတင်းဌာနကိုပြောပါရယ်၃နှစ်လောက်ကတည်းကသတင်းရလို့အဲ့ဒီကဒေသခံတွေရဲ့အကူအညီနဲ့ပဲဒုက္ခသည်တော်တော်များများကိုကယ်ဆယ်ခဲ့ပြီးပါပြီအနည်းဆုံး185ရာလောက်တော့ရှိမယ်။နောက်ထပ်73ယောက်ကိုလည်းရှာမတွေ့သေးဘူး။စစ်ကောင်စီဘက်ကနေရိညာဒုက္ခသည်တထောင်ကျော်လောက်ကိုပြန်လည်ခေါ်ယူဖို့လုပ်နေတော့မှရိညာဒုက္ခသည်တွေကစခန်းကနေထွက်ပြေးလာခဲ့ကြတာပါ။အခုဘင်္ဂလားဒေ့ရှ်နိုင်ငံကထွက်လာခဲ့တဲ့အထက်မှာ185ယောက်ကတော့ရောက်ရှိလာခဲ့ပေမဲ့သူတို့စုစုပေါင်းလှေဗနစီနဲ့ထွက်လာခဲ့ကြတယ်ဆိုတာတော့မသိရသေးကြောင်းစစ်တပ်ရဲ့အကူအညီနဲ့စုံစမ်းစစ်ဆေးနေတယ်လို့ပြောပါရယ်။ဘာကြောင့်သူတို့ကကွဲထွက်နေကြလဲဆိုတာမသိနိုင်သေးဘူး။ကျွန်တော်တို့နဲ့မတွေ့အောင်ရှောင်ကျင်တာလားဆိုတာလည်းမသိသေးဘူး။စစ်တပ်ရဲ့အကူအညီနဲ့ကျွန်တော်တို့စုံစမ်းစစ်ဆေးနေပါရယ်။အင်ဒိုနီးရှားနိုင်ငံသားရဲ့ဝန်ကြီးဌာနရဲ့အဆိုအရပြီးခဲ့တဲ့နိုဝင်ဘာလနောက်ပိုင်းမှာဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပင်တို့ကိုဖြတ်ပြီးအင်ဒိုနီးရှားနိုင်ငံရဲ့အနောက်ဘက်အကြဆုံးဖြစ်တဲ့အာချေးဒေသကိုရောက်ရှိလာခဲ့တဲ့ရိုဟင်ဂျာဒုက္ခသည်ပေါင်း918ဦးရှိတယ်လို့သိရပါရယ်။ဒါဟာ2022ခုနှစ်တစ်နှစ်လုံးမှာရောက်ရှိလာခဲ့တဲ့180ထက်အဆအများစွာပိုတဲ့ပမာဏဖြစ်ပါတယ်။2018ခုနှစ်မှာမြန်မာစစ်တပ်ကရက်စက်ကြမ်းကြုတ်စွာဖိနှိပ်ဖြိုခွင်းပြီးလူမျိုးရုံးရှင်းလင်းမှုစစ်ဆင်ရေးကျူးလွန်ခဲ့တာကြောင့်နေရက်စွန့်ခွာထွက်ပြေးခဲ့ရသူတွေအပါအဝင်ရိုဟင်ဂျာတပ်သားနီးပါးဟာဘင်္ဂလားဒေ့ရှ်နိုင်ငံကပြစ်ထိတ်ကြံ့ကြံ့နေတဲ့ဒုက္ခသည်စခန်းတွေမှာဆင်းရဲစွာနေထိုင်နေကြရကြောင်းရိုက်တာသတင်းဌာနမှဖော်ပြထားပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။